မင်္ဂလာပါမြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကနေကြိုဆိုပါရစေ။မြစီမရေဒီယိုဟာမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။မြစီမရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲအထိ 108FM Facebook Page မြစီမ News in Burmese Facebook Page နဲ့မြစီမ 108FM Podcast Store မှာနားဆင်နိုင်ပါပြီ။မြစီမရေဒီယိုကိုစောင့်မျှော်နာတော်တာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်များအားလုံးနဲ့အတူမြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ကြနာကိုကြမှာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်ဩဂတ်လ10ရက်စနေနေ့မနက်ဖြန်မြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်မနက်၈နာရီကနေစတင်ထုတ်လွှင့်နေပါပြီကျွန်မတို့ရွှေနွယ်ပါဒီကနေ့မနက်နာဆင်ကြရမယ့်စီစဉ်တွေကတော့အတွင်းအားစုဈေးနှုန်းတွေဈေးအစမတန်မြင့်တက်နေတာကြောင့်အညာဒေသကတောင်သူတွေအခက်ကြုံနေရတဲ့သတင်းနဲ့အတူဒေါအောင်ဆန်းစုကြည်ရဲ့တက်တော်ဆောင်တူရဲအုပ်ချယ်ရီထက်လွတ်ရစေပေမဲ့ပြန်လွတ်မလာသေးတဲ့သတင်းအပါအဝင်နောက်ဆုံးရပြည်တွင်သတင်းတွေကိုနာဆင်ကြပါမယ်။အဲဒီနောက်မှာတော့နောက်ဆုံးရနိုင်ငံတကာသတင်းတွေနဲ့ပြည်တွင်သတင်းပေးပို့ချက်တို့ကိုလည်းဆက်လက်ထုတ်လွှင့်သွားမှာပါ။ဒါ့အပြင်အပတ်စဉ်စီစဉ်ပတ်မှာတော့ Women and Children's Hour အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်တွင်သတင်းတွေကိုတင်ဆက်ပေးမှာပါရှင်မြန်မာနိုင်ငံအလဲပိုင်းအညာဒေသမှာရှိတဲ့ပြည်သူအများစုဟာစိုက်ပျိုးရေးကိုအဓိကထားလုပ်ကိုင်ကြသူတွေဖြစ်ပါတယ်စစ်တပ်ကတကြောပြန်အာဏာသိမ်းမှု၃နှစ်ခွဲကျော်ကြာမြင့်လာချိန်မှာတော့စိုက်ပျိုးရေးသုံးသွင်းအားစုတွေဖြစ်တဲ့ဓမ္မဩဇာပုသက်စေစတဲ့သွင်းအားစုဈေးတွေဟာအစမတန်မြင့်တက်လာတာကြောင့်ဒေသခံတောင်သူတွေဟာစိုက်ပျိုးရေးလွှတ်ဆောင်ရမှာအခက်အခဲတွေရှိလာနေတယ်လို့အညာဒေသကတောင်သူတွေထံကနေသိရပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်အညာဒေသကခြေရာတွေကိုစစ်ကြောင်းထိုးတာမီးရှို့ဖျက်ဆီးတာတွေကိုလှုပ်လာလို့စစ်ရဲတန်းကိုခံရတဲ့အပြင်စစ်ဝင်တွေအတွက်လေယာစိုက်ပျိုးရေးကိုလှုပ်ဆောင်ရမှာလဲတွင်အားစုဈေးနှုန်းကြီးမြင့်တာစိုက်ပျိုးသင့်တန်းတွေဈေးကောင်းမရတာစတဲ့အခက်အခဲတွေကိုကြုံတွေ့နေရတာဖြစ်ပါတယ်မြန်မာနိုင်ငံမှာလူစားအများဆုံးဖြစ်တဲ့ရွှေဘိုပေါ်ဆမ်းမွေးဆန်ကိုအဓိကစိုက်ပျိုးတဲ့ခင်ဦးမြို့နယ်ကစပားစိုက်တောင်သူတူကသူကြုံတွေ့နေရတဲ့အခက်အခဲတွေနဲ့ပတ်သက်လို့အခုလိုပြောပြပါတယ်ဒီဓာမီဩဇာတွေတက်တယ်ပြီးတော့73မီလီတက်တယ်73မီလီဓာမီဩဇာတွေပြီးတော့ဆေးတွေပုတ်သက်ဆေးတွေပေါ့နော်ဆေးပေါင်းတို့ပုတ်သက်ဆေးတွေပြီးတော့ဒီအားဆေးတွေပေါ့နော်ဒီဆေးတွေကနေပြီးတော့ဈေးတွေကဆက်ဆက်ရရအကုန်တက်လာတဲ့အတွက်ဓာရီသာဈေးတွေကတက်သွားတာတောင်သူတွေဒီကနေပြီးတော့ဆက်လာတဲ့ဆက်ကုန်ရောက်တော့ဈေးကဈေးကောင်းမရောက်တော့ဘူးမရောက်တော့တောင်သူတွေမှာဘယ်လိုပြောအရင်းကမနှဲကုန်နေရတာဒါအမြန်မြတ်ငွေဆိုတာအတော်လေးကိုနေပါတယ်အရင်းရအောင်ကိုတောင်သူတွေကအတော်ကုန်ပြီးတော့လုံနေတာလားအဲ့ဒီရက်တွေလည်းကြုံတွေ့နေရတာပေါ့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့လက်အောက်ခံမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေအတွင်းမှာလည်းစိုက်ပျိုးရေးဌာနများတီးတန့်ထားရှိလာပြီးနေမျိုးစွန့်မမှုအားကောင်းတဲ့ဒေသတွေမှာရှိတဲ့တောင်သူတွေထံကိုခင်မီစိုက်ပျိုးနည်းပညာတွေဖြန့်ဝေပေးတာမျိုးစပါးတွေစိုက်ပျိုးထုတ်လုပ်နိုင်ရေးအတွက်ချင်းငွေထုတ်ပေးတာတွေရှိတယ်လို့သခိုင်းတိုင်းအတွင်းကမြို့နယ်စိုက်ပျိုးရေးတာဝန်ခံတဦးကပြောပါတယ်အခုဒီနောက်ပိုင်းကျွန်တော်တို့ဒီဌာနပေါ်လာတဲ့အချိန်ခါကျတော့ဟိုဌာနကရန်ရတစ်ခုလည်းပတ်လာတယ်တက်ဝင်လာတယ်ပေါ့အဲ့ဒီအချိန်မှာဟိုဒီမြို့နယ်အနေနဲ့ကကျတော့ပြန်လဲပြီးတော့ပေါ့နော်အဲ့လိုတက်ဝင်အောင်လုပ်ပေးနိုင်တာတွေလည်းရှိတယ်လို့တချို့ကိစ္စတွေကျတော့လည်းကျွန်တော်တို့ဒီဌာနအတွက်ဆိုပြီးတော့ဒီမန်နေဂျာတွေကလည်းအရန်ခက်ခဲကြတယ်ဟိုဥမာဒီချမ်းကြီးဟိုပေါ့နော်အလုံးမဖြစ်တော့ဘူးဆိုတော့ကျွန်တော်မြို့သားပါညာဆရာဝါတဲ့ခါကျတော့အခုအဲ့လိုမျိုးပေါ့နော်ရန်ရတစ်ခုပြန်လဲတော့ဖို့ဆိုပြီးတော့မြို့နယ်အနေနဲ့ကတော့ပို့ကူညီမှုတွေရှိပါတယ်စိုက်ပျိုးမယ်ပေါ့စိုက်ပျိုးစိတ်ထုတ်ချပေးရတဲ့ဘောပေါ့နော်အတိုင်းပေးရတော့မဟုတ်ဘူးဆရာထုတ်ချပေးတယ်ပြီးရင်တင်းညတင်းပြီးရင်တော့ပြန်ဆက်ရမှာပေါ့အာမိုးလေးတွေခန္ဓာလေးတွေကိုကူညီပေးတာရှိပါတယ်ဆရာအာနာတင်းလိုက်ပြီးနောက်အညာဒေသကမြို့နယ်တွေမှာရှိတဲ့ကျေးရွာတွေမှာစစ်ကောင်စီတပ်ဖွဲ့ကအထိုင်ချတဆွဲတာတွေရှိလာလို့အဲ့ဒီကျေးရွာနဲ့အနီးတစ်ဝိုက်မှာရှိတဲ့လက်မြေတွေဟာစိုက်ပျိုးနိုင်ခြင်းမရှိတော့ဘဲစိုက်ပျိုးဧကတွေလည်းညော်နေလာပါတယ်အလားတူစစ်ကောင်စီတပ်ဖွဲ့ဟာခြေပါတွေကိုစစ်ကြောင်းထိုးချိန်နေအိမ်တွေအပြင်စပတိုက်တွေကိုပါမီးရှို့ပျက်စီးမှုတွေပြုလုပ်တာတွေရှိလို့စိုက်ပျိုးသင့်တန်းတွေဆုံးရှုံးမှုကလည်းအများအပြားရှိနေတာပါခင်ဗျာနိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်ရဲ့တပ်တော်ဆောင်ဒူရဲအုပ်ချယ်ရီထက်ကလူရဲစစ်ပင်မဲ့ဆက်လက်ပြီးထိန်းသိမ်းခံထားတယ်လို့မိသားစုတွေနဲ့နှိစက်သူတွေကပြောကြောင်း RFA ရဲ့သတင်းမှာဖော်ပြထားပါတယ်ဒူရဲအုပ်ချယ်ရီထက်ကအချုပ်ထောင်လျှော့ရက်နဲ့ဩဂတ်လ9ရက်နေ့မှာရမဲတင်းထောင်ကနေပြန်လည်လွတ်မြောက်လာမှာဖြစ်ပေမဲ့နောက်ထပ်17ရက်ထပ်မံချုပ်နှောင်ခံထားရတယ်လို့ပြောပါရယ်
မနေ့ကလွတ်လာမှာဖြစ်တာကြောင့်မိသားစုဝင်နဲ့အချင်းထောင်ရှင်မှာတောက်ရောက်ဆောင်ဆိုင်ခဲ့ပေမဲ့ခြေရီတက်ပြန်လဲလွတ်မြောက်လာခြင်းမရှိသေးဘူးလို့မြစီမာကလည်းစုံစမ်းသိရှိထားပါတယ်။ဒွေအောင်ခြေရီထက2021ခုနှစ်စက်တင်ဘာ23ရက်နေ့မှာဖမ်းဆီးခံရပြီးတဲ့နောက်ရဲစခန်းထိန်းသိမ်းရေးအုပ်ဝင်နဲ့ထောင်နှံနဲ့စူပူလုံဆောင်မှုရစသက်ကြီးပုံမှန်905ကကြီးနဲ့ထောင်သုံးနှစ်ချမှတ်ခံရတာဖြစ်ပါတယ်။ဒွေအောင်ခြေရီထက2021ခုနှစ်ဖေဖော်ဝါရီလရက်နေ့စကောင်းစီတက်ကအာနာသိန်းတဲ့အထိဒွေအောင်ဆန်းစုကြည်ရဲ့လုံချုံကြီးကိုတာဝန်ယူခဲ့သူဖြစ်ပြီးသူ့ကိုစက်တင်ဘာ22ရက်နေ့အထိနေအခြေချုပ်နဲ့စောင့်ကြည့်ခဲ့ပြီးတဲ့နောက်မှာဖမ်းဆီးထောင်ချခံခဲ့ရတာဖြစ်ပါတယ်။နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ရဲ့2024ခုနှစ်ဩဂုတ်လ9ရက်နေ့ထုတ်ပြန်ချက်တွေအရဆန်နာသိမ်းပြီးတဲ့နောက်နိုင်ငံတော်မှာလူ 2,800 ကျော်ဖမ်းဆီးထိန်းသိမ်းခံထားဆဲဖြစ်ပြီးအဲ့ဒီထက်က 9,300 ကျော်ကထောင်နှံချမှတ်ခံထားရတာဖြစ်ပါတယ်ရှင်။အာဆီယံရုရှားမိဖက်ဆက်ဆံရေးရဲ့ဆွေးနွေးဘက်ဆက်ဆံရေးညှိနှိုင်းရေးမှူးတာဝန်ကိုမြန်မာနိုင်ငံအနေနဲ့တာဝန်ယူမှာဖြစ်တယ်လို့ဩဂတ်လ10ရက်နေ့မှာကြားရောက်တဲ့58နှစ်မြောက်အာဆီယံနှစ်ပတ်လည်နေ့အတွက်ပေးပို့တဲ့တဝန်လွှာမှာစစ်ကောင်းဆောင်မင်းအောင်လှိုင်ကပြောကြားထားပါတယ်မြန်မာနိုင်ငံဟာ2021ခုနှစ်ကနေ2024ခုနှစ်အထိအာဆီယံတရုတ်မိဖက်ဆက်ဆံရေးရဲ့ဆွေးနွေးဘက်ဆက်ဆံရေးညှိနှိုင်းရေးမှူးတာဝန်ကိုအောင်မြင်စွာထမ်းဆောင်နိုင်ခဲ့တယ်လို့လည်းစစ်ကောင်းဆောင်မင်းအောင်လှိုင်ကဆိုပါတယ်ဆက်လက်ပြီးမြန်မာနိုင်ငံဟာအခုနှစ်2024ခုနှစ်ကနေစတင်က2029ခုနှစ်အထိ၄နှစ်တာကာလကိုအာဆီယံရုရှားဆက်ဆံရေးညှိနှိုင်းရေးမှူးဖြစ်တာဝန်ယူမှာဖြစ်ပြီးအချိန်ဟုန်နဲ့ဆောင်ရွက်သွားမယ်လို့လည်းဆိုပါတယ်မြန်မာနိုင်ငံအနေနဲ့အာဆီယံပြည်ညင်စာတမ်းအာဆီယံချာတာနဲ့အညီအာဆီယံအတိုင်းဝန်တည်ထောင်မှုလုပ်ငန်းတွေမှာအခွင့်အဝင်နိုင်ငံအားလုံးနဲ့အတူတက်ကြွစွာပူးပေါင်းဆောင်ရွက်နေတယ်လို့ဆိုထားပြီးအာဆီယံဖွဲ့ဝင်နိုင်ငံတွေအနေနဲ့လည်းမြန်မာနိုင်ငံရဲ့ပြည်တွင်းရေးကိုဖြေရှင်းရမှာချုံးဝင့်စေရေးအပြူသဘောနဲ့ပူးပေါင်းဆောင်ရွက်တင်ကြောင်းစစ်ကောင်းဆောင်ကပြောဆိုထားပါတယ်။အာဆီယံတရုတ်မိဖက်ဆက်ဆံရေးညှိနှိုင်းရေးမှူးတာဝန်ယူခဲ့ခြင်းကကုန်သွယ်ရေး၊ရင်းနှီးမြှုပ်နှံမှု၊ယဉ်ကျေးမှုစတာတွေပါအဝင်ကဏ္ဍ6ခုကိုအာဆီယံတရုတ်ဗဟိုဌာနနဲ့ဆောင်ရွက်ခဲ့တဲ့အကြောင်းစစ်ကောင်စီသတင်းစာတွေက2023ခုနှစ်ဇူလိုင်လထဲမှာဖော်ပြခဲ့ပါတယ်။စစ်တပ်အာဏာသိမ်းပြီးနောက်စစ်ကောင်းဆောင်မင်းအောင်လှိုင်ဟာတရုတ်ရုရှားတို့နဲ့နီးကပ်တဲ့ဆက်ဆံရေးရှိလာခဲ့ပြီးစစ်ဘက်ဆိုင်ရာအကူအညီတွေအပြင်စီးပွားရေးဆိုင်ရာယင်းနှီးမြုပ်နှံမှုတွေမှာပါရုရှားကပါဝင်လာခဲ့ပါတယ်။အာဆီယံဖွဲ့ဝင်နိုင်ငံတွေကစစ်တပ်အာဏာသိမ်းပြီးနောက်ကန့်အပ်ထားတဲ့စစ်ကောင်စီနိုင်ငံသားရေးဝင်စီကိုအာဆီယံစည်းဝေးတွေမှာတက်ရောက်ဖို့ကန့်သတ်ထားပါတယ်။လာအိုနိုင်ငံဗီယန်ချင်းမြို့မှာကျင်းပခဲ့တဲ့အာဆီယံနိုင်ငံသားရေးဝင်စီများဆွေးနွေးပွဲရဲ့အာဆီယံတရုတ်ဆွေးနွေးပွဲမှာတော့တရုတ်နိုင်ငံသားရင်းဝင်ကြီးဝမ်ယီနဲ့အတူမြန်မာကိုယ်စားလှယ်ဖွဲ့ကပူးတွဲသဘာဝပတိဖြစ်လုပ်ခဲ့တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ထားပါတယ်။လာအိုမှာကျင်းပခဲ့တဲ့အာဆီယံနိုင်ငံသားရင်းဝင်ကြီးများအစည်းအဝေးမှာစစ်ကောင်စီရဲ့နိုင်ငံသားရေးဌာနအမြင့်တန်းအတွင်ဝင်ဦးအောင်ကျော်မှတက်ရောက်ခဲ့ပါတယ်။အာဆီယံအစည်းအဝေးပွဲတွေမှာမြန်မာနိုင်ငံအတွက်နိုင်ငံရေးအရကိုစားမပြုသူတဦးကိုပဲတက်ရောက်ခွင့်ပေးဖို့အာဆီယံကဆုံးဖြတ်ထားတာဖြစ်ပါတယ်။ဇူလိုင်လ29ရက်နေ့ကထုတ်တဲ့အာဆီယံပူးတွဲကြေညာချက်မှာတော့မြန်မာနိုင်ငံအတွင်းပြည်ပခါတွေမှာပေါ်ဝင်ပတ်သက်သူတွေအလုံးအနေနဲ့အကြမ်းဖက်တိုက်ခိုက်မှုတွေချက်ချင်းရပ်တန့်ပြီးတွဲဆောင်ဆွေးနွေးကြဖို့တိုက်တွန်းထားပါတယ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်း2021ခုနှစ်ဧပြီလကတည်းကမြန်မာအရေးကိုဖြေရှင်းဖို့အာဆီယံကဘုံသဘောတူညီချက်5ရပ်ကိုချမှတ်ခဲ့ပါတယ်ဒါကိုအကောင့်ထည့်ဖော်ဖို့အလဲကျဥက္ကဋ္ဌနိုင်ငံတွေဖြစ်တဲ့ဘရူနိုင်းကမ်ဘောဒီးယားနဲ့အင်ဒိုနီးရှားတို့က၃နှစ်နီးပါးဦးဆောင်ကြိုးပမ်းခဲ့ပေမယ့်ဘယ်နိုင်ငံကမှမြန်မာအရေးကိုထိရောက်စွာမဖြေရှင်းပေးနိုင်ခဲ့သလိုစစ်ကောင်စီအနေနဲ့လည်းအာဆီယံဘုံသဘောတူညီချက်တွေကိုအကောင့်ထည့်ဖို့မှုမရှိတာကြောင့်ထိပ်သီးဆွေးနွေးပွဲတွေကိုတက်ရောက်ခွင့်ပိတ်ပင်ခံထားရတာဖြစ်ပါတယ်တရုတ်နိုင်ငံသားရဲ့ဝင်ကြီးဌာနအာရှရေးရာအထူးကိုယ်စားလှယ်မစ္စတာတင့်ရှီကျွန်းကစကောင်းစီကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်နဲ့နေပြည်တော်မှာဩဂုတ်လ10ရက်နေ့ကတွေ့ဆုံခဲ့ပါတယ်။ဒါကလာရှုမြို့နဲ့အတူစကောင်းစီရဲ့အတိုင်းစစ်ဌာနချုပ်တို့ကိုလက်လွတ်လိုက်ရပြည်တဲ့နောက်တွေ့ဆုံမှုလည်းဖြစ်ပါတယ်။
ပြီးခဲ့တဲ့ဩဂုတ်လ5ရက်နေ့ညနေပိုင်းကထုတ်လွှင့်ခဲ့တဲ့စစ်ကောင်ဆောင်ရဲ့မိန့်ခွန်းနဲ့မှာတော့ရှမ်းမြောင်နယ်အတွင်း21ကြော်လက်နက်ဆက်ရုံတွေအတွက်အထောက်ပံ့ပေးနေသူတွေကိုစုံစမ်းဖော်ထုတ်သွားမယ်လို့ပြောဆိုသွားခဲ့ပါတယ်။စစ်ကောင်ဆောင်ပြောခဲ့တာကတရုတ်မြန်မာနယ်စပ်မှာလက်နက်ဆက်ရုံတွေတည်ထောင်ထားပြီးပြပနီပညာရှင်တွေရဲ့အကူအညီကိုရယူကနီးပညာမြင့်စစ်လက်နက်တွေကိုထုတ်လုပ်နေကြောင်းနဲ့ဒီလက်နက်တွေကိုတိုင်းဒေသလက်နက်ကိုင်း EUROS တွေနဲ့ PDF တွေကိုရောင်းချနေကြောင်းလည်းပြောဆိုသွားခဲ့တာဖြစ်ပါတယ်။စစ်ကောင်စီကတော့အခုတရုတ်တန်တမန်နဲ့နေဆက်ဒေတာတည်ငြိမ်ရေးအွန်လိုင်းဝင်လိမ်ခိုင်းတဲ့တရားမဝင်လုပ်ငန်းနှိမ့်နှင်းရေးတွေဆွေးနွေးခဲ့တဲ့အပြင်ရွေးကောက်ပွဲအတွက်ကြိုတင်ပြင်ဆင်ဆောင်ရွက်ရေးတွေကိုဆွေးနွေးခဲ့တယ်လို့သတင်းထုတ်ပြန်ထားပါတယ်။မစ္စတာတိန်ရှီကျွင်းရဲ့အခုတစ်ခေါက်မြန်မာနိုင်ငံခရီးစဉ်ကစက်တမမြောက်အကြိမ်လည်းဖြစ်ပါတယ်။သူက2022ခုနှစ်မှာပထမအကြိမ်လာရောက်ခဲ့တယ်လို့မနစ်ကမတ်လနဲ့ဇူလိုင်လစက်တင်ဘာလတွေမှာလည်းလာရောက်ခဲ့တာဖြစ်ပါတယ်။ဒီနှစ်ထဲမှာတော့သူကရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်တွေရဲ့တစင်နဆက်ကွန်စစ်စင်ရေးဒုတိယပိုင်းမစားတင်ခင်ဇွန်လ16ရက်နေ့ကပစ္စမအကြိမ်ဖြစ်နေပြီးတော့ကိုရောက်လာခဲ့ပါတယ်ရှင်။ပြည်ပရွှေစည်းကွက်အတွင်းမှာရွှေတစ်ကျပ်သားကို7,300ကျော်အထိမြင့်တက်လာပြီးအမေရိကန်ဒေါ်လာကို9600ကျပ်ကျော်အထိမြင့်တက်လာတယ်လို့သိရပါတယ်။ဩဂတ်လ10ရက်နေ့ညနေပိုင်းမှာအခောက်ရွှေဈေးဟာတစ်ကျပ်သားကို7,900အထိမြင့်တက်လာခဲ့တာဖြစ်ပါတယ်။ရန်ကုန်တိုင်းရွှေလုပ်ငန်းရှင်များအသင်းကတော့ရွှေရည်ညွှန်းဈေးကို46,000ကျော်သာသတ်မှတ်ထားတာဖြစ်ပါတယ်။ရန်ကုန်ရွှေအသင်းကရွှေဆိုင်နေအနေနဲ့၎င်းတို့ထုတ်ပြန်တဲ့ရွှေရည်ညွှန်းဈေးနဲ့သာရောင်းဝယ်ကြဖို့နေ့စဉ်သတိပေးနေပေမဲ့ဈေးကွက်အတွင်းအမှန်တကယ်အယောင်းဝယ်ဖြစ်နေတဲ့ဈေးဟာကွာဟချက်များနေတာဖြစ်ပါတယ်။ပြည်တွင်းရွှေဈေးဟာစစ်တပ်အာဏာမသိမ်းခင်က73,000ကျော်သာရှိခဲ့ပြီးစစ်တပ်အာဏာသိမ်းပြီး3နှစ်ကျော်အတွင်းမှာ50ကျော်အထိမြင့်တက်လာခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့မေလကုန်ပိုင်းကလည်းရွှေတစ်ကျပ်သားကို58,000ကျော်အထိစံချိန်တင်မြင့်တက်သွားခဲ့တဲ့အတွက်ရွှေဆိုင်ပန်းရှင်တွေအပါအဝင်ပွဲစားတွေနဲ့အယောင်းဝယ်လုပ်သူတွေကိုဖမ်းဆီးအရေးယူမှုတွေပြုလုပ်ခဲ့တာကြောင့်ရွှေဆိုင်ချုပ်ပိတ်ထားခဲ့ရပြီးအယောင်းရဆိုင်ထားမှုတွေလည်းရှိခဲ့ပါတယ်။အလားတူတရားမဝင်နိုင်ငံသားငွေလဲလုတ်ကင်သူတွေနဲ့ငွေလဲနှုန်းတွေကိုမတည်ငြိမ်အောင်လုပ်တယ်ဆိုတဲ့ဆွဆွဲချက်နဲ့လူပုဂ္ဂိုလ်63ကိုအရေးယူလိုက်တယ်လို့စစ်ကောင်စီဗဟိုဘဏ်ကဩဂတ်လ10ရက်နေ့မှာပဲထုတ်ပြန်ခဲ့ပါတယ်။စစ်ကောင်စီကအခုလိုတွေလှောက်ဆောင်နေပေမဲ့လည်းငွေကြေးဈေးကွက်အတွင်းမှာတော့ကျပ်ငွေတန်ဖိုးဟာထိုးကျနေပြီးအမေရိကန်ဒေါ်လာကို9600ကျပ်စင်ကာပူဒေါ်လာကို4100ကျပ်တရုတ်ယွမ်တရန်ကို992ကျပ်နဲ့ထိုင်းဘတ်ငွေတစ်ပတ်ကို156ကျပ်အထိဈေးပေါင်နေကြောင်းပြည်ပငွေလဲဈေးကွက်အတွင်းမှသိရပါဗျ။စစ်ကောင်စီရဲ့ဗဟိုဘဏ်ကတော့73စီစား3စီနဲ့ဈေးဝတင်သွင်းသူတွေရဲ့အတွက်အမေရိကန်ဒေါ်လာ5သန်းတရုတ်ယွမ်5သန်းကိုဒီရက်ပိုင်းထဲမှာထုတ်ရောင်းပေးမယ်လို့ထုတ်ပြန်ထားပါဗျ။နောက်ဆုံးရပြည်ရေးသတင်းတွေကိုနားဆင်ကြကြတာဖြစ်ပါတယ်ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်။ထိုင်းနိုင်ငံရဲ့အဓိကတိုက်ခံပါတီဖြစ်တဲ့ရှေးသူချီပါတီဟာကြာတာပရီးနေ့မှာကောင်းဆောင်တဲ့ရွေးချယ်မှာဖြစ်ပြီးပါတီကိုဖျက်သိမ်းတဲ့တရားရုံးရဲ့ဆုံးဖြတ်ချက်ကိုတံပြန်ဖို့အမည်သက်အောက်မှာလှုံ့ရှားသွားမှာဖြစ်တယ်ဆိုပြီးအကြီးတန်းတာဝန်ရှိသူတအုပ်ကပြောလာပါတယ်။ထိုင်းနိုင်ငံရဲ့ထိတ်တန့်တရားရုံးဖြစ်တဲ့ဘန်ကောက်ကဖွဲ့စည်းပုံတရားရုံးဟာရှေးသူချီပါတီကိုဖျက်သိမ်းဖို့ဗိုလ်တုံးနေ့မှာတညီတညွတ်ထဲမဲပေးခဲ့တာဖြစ်ပါတယ်။နိုင်ငံရဲ့လူငယ်ထုရဲ့ဒီမိုကရေစီလှုပ်ရှားမှုမှာရှေ့ပြေးဦးဆောင်ဖြစ်တဲ့ရှီတိုချီပါတီရဲ့အမှုဆောင်ပို့အဖွဲ့ဝင်တွေကိုလည်းဆယ်နှစ်တာနိုင်ငံရေးကနေတားမြစ်လိုက်တာလည်းဖြစ်ပါတယ်။ဒီလိုတားမြစ်တဲ့အထဲမှာမနစ်ကအထွေထွေရေးကောက်ပွဲမှာအံ့အားသင့်စပွဲပထမနေရာကိုအနိုင်ရခဲ့တဲ့ပြုပြင်ပြောင်းလဲရေးရှီတိုချီပါတီကိုဦးဆောင်သူအသက်43နှစ်ရှိတဲ့ဖီတာလင်ဂျာရွန်ရက်လည်းအပါအဝင်ဖြစ်ပါတယ်။ဖီတာဟာထိုင်းနိုင်ငံရဲ့တင်းကျပ်တဲ့တော်ဝင်အသေးဖြတ်မှုဥပဒေကိုပြုပြင်ပြောင်းလဲမယ်ဆိုတဲ့ကတိစကားနဲ့လူငယ်မျိုးပြမဲဆန္ဒရှင်တွေရဲ့မဲရီကိုတင်ကြုံရယူနိုင်ခဲ့တာပဲဖြစ်ပါတယ်။ဒီကနေ့မှာပါဝင်သူ143ဦးနဲ့ဌာနတွင်းအစည်းအဝေးရှိပါတယ်။ခေါင်းဆောင်တဲ့ပါတီကော်မတီရွေးဖို့ပါဆိုပြီးဖီတာနေရာကိုဆက်ခံမယ်လို့မျှော်လင့်ရတဲ့ရှီတိုချီပါတီရဲ့ဒုတိယခေါင်းဆောင်တီရီကန်ယာတန်ဆာကိုကထိုင်းရုတ်တံကိုကြတာပရီးနေမှာပြောပါတယ်။ကျမတို့ဌာနသစ်စီကိုဥတည်နေပါတယ်လို့သူကပြောပါတယ်။ဝင်ကြီးချုပ်ဖြစ်ဖို့ဖီတာရဲ့ဂျိုးပန်းချက်ကိုစီးနေမှာကွန်ဆာဗေးတစ်အင်အားစုတွေကပိတ်ဆို့ခဲ့ကြတာဖြစ်ပါတယ်။စစ်တပ်နဲ့ချိတ်ဆက်တဲ့ပါတီတွေဟာအထီးမခံနဲ့ညွန်ပေါင်းဖွဲ့ပြီးဝင်ကြီးချုပ်ဆရတာတာဗီဆန်လက်အောက်မှာအာဏာရယူထားတာဖြစ်ပါတယ်။ခုံရုံရဲ့ဆုံးဖြတ်ချက်ကိုဥရောပသမ္မတ American ကုလသမ္မတနဲ့လူ့ခွင့်ရေးအုပ်စုတွေကအပြစ်ဆိုကြပြီး EU ကဆိုရင်ထိုင်းနိုင်ငံမှာဒီမိုကရေစီပွက်လွှဲမှုကိုအနေရဖြစ်စေပြီးဆိုပြီးပြောပါတယ်။ခုံရုံစီရင်ချက်နောက်မရှိမနှောင်းမှာပဲရှေ့တူ
ပြည်သူများစုဟာစိုက်ပျိုးရေးကိုအဓိကထားတဲ့အမည်တင်းတဲ့ရှေ့ဆက်မယ်ဆိုပြီးတောက်ကြနေမှာပြောလာပါတယ်ရှေ့တုတ်ချီပါတီကအမည်တင်းတဲ့ရှေ့ဆက်မယ်ဆိုပြီးတောက်ကြနေမှာပြောလာပါတယ်ရှေ့တုတ်ချီပါတီမတိုင်ခင်ကနှစ်ထောင်နှစ်ဆယ်ကဖွဲ့စည်းပုံခုံရုံးရဲ့ဖြစ်သိမ်းခြင်းခံရတဲ့အနာဂတ်မျှော်ပါတီကိုဦးဆောင်ခဲ့သူတာနက်တုံးကပါတီတည်အနေနဲ့ဒီထက်ပိုအားကောင်းလာမယ်အခွင့်
တည်ထောင်လိုပါတယ်ဆိုပြီးသူက X လူမှုကွန်ရက်မီဒီယာမှာ post တင်ခဲ့ပါတယ်အကောင့်နဲ့ပါတီကြီးတရက်ဟာပြည်သူတွေအပြောင်းလဲကိုဖန်တီးဖို့တခုတည်းသောလက်နက်ပါပဲလို့သူကဆိုပြီးပါတီသစ်အနေနဲ့2029ရွေးကောက်ပွဲကိုပြစ်မှတ်ထားမယ်လို့ဖြည့်စွက်ပြောပါတယ်အရှိတောင်အာရှရဲ့ဒုတိယအစည်းအဝေးအကြီးဆုံးထိုင်းနိုင်ငံဟာနာရာရှိနိုင်ငံရေးမတည်ငြိမ်မှုတွေတရှိနေပြီး1932ခုနှစ်မှာအကျွမ်းမဲ့ဘရင်စနစ်အဆုံးသတ်ချိန်ကစလို့အာဏာသိမ်းမှုဒါဇင်နဲ့ချီဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။ဖွဲ့စည်းပုံခုံရုံးအနေနဲ့လာမယ့်ဗုဒ္ဓဦးနေ့မှာနောက်ထပ်အထူးအဆုံးဖြစ်ချက်တရက်ချရဖို့ရှိနေပါတယ်။အဲ့ဒီအချိန်မှာတော့စရတာကထောင်ချပူးတဲ့သူကိုဝေကြီးခံပြီးကျင့်ဝတ်ပိုင်းဆိုင်ရာချိုးဖောက်တယ်ဆိုတဲ့ဆွဆွဲချက်ပေါ်စီရင်ရမှာဖြစ်ပါတယ်။အခက်မသိရင်စီရင်ချက်ဟာဆရတ္တာကိုတာဝန်ထမ်းဆောင်တာတစ်နှစ်လောက်မှပဲယာရုကနေစဉ်းသားရစေနိုင်ပါတယ်ဆရတ္တာနေရာကိုဆက်ခံနိုင်သူကတော့ဝင်းကြီးကျောက်ဟောင်းတက်စင်ရှင်နာရာဝတ်ထရာရဲ့သမီးဖီတွန်တန်ရှင်နာရာဝတ်ထရာဖြစ်နိုင်တယ်ဆိုပြီးထိုင်းမီဒီယာတွေကပါစားပေးဖော်ပြကြပါတယ်ရှင်မြို့တော်နယ်ကာလာအတွက်မှာစစ်ကောင်စီလက်ချက်ကြောင့်တေဆုံးရသူ 9,400 ကျော်ရှိလာတဲ့အကြောင်းကိုမြစည်းမသတင်းတောက်ကိုမြတ်သူရာကပေးပို့တင်ဆက်ထားပါရယ်ရှင်မြန်မာနိုင်ငံမှာစစ်တပ်ကတကြောပြန်အာဏာသိမ်းလိုက်တဲ့2021ခုနှစ်ဖေဖော်ဝါရီလတရက်နေ့ကစတင်ကစစ်ကောင်စီတပ်ဖွဲ့ကပြည်သူ 9,400 ကျော်အထိတရားမဲ့တပ်ဖြတ်ခဲ့တယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရွက်ရေးအသင်း ABB ရဲ့အတွေ့အမှုဖြစ်သူဦးတိတ်နိုင်ကပြောဆိုလိုက်ပါတယ်ရှီလေးလုံးလူမှုရေတော်ဘုံကြီး36နှစ်ပြည့်ခဲ့တဲ့ဩဂုတ်လ10ရက်နေ့ကမဲဆောက်မြို့မှာရှိတဲ့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရွက်ရေးအသင်း ABB ရုံးမှာပြုလုပ်တဲ့ Power of Powerless ပြာကန်းဖွင့်ပွဲအခမ်းအနားမှာအခုလိုမျိုးပြောဆိုသွားတာပါကျွန်တော်တို့စစ်အာဏာရှင်စတင်ရေးနဲ့အပြစ်မဲ့ပြည်သူတွေ9,400ကျော်ကိုတရားမဲ့တပ်ဖြတ်ပြီးခေတ္တကျွန်တော်တို့ကိုယ်ကရှိပါပါတဲ့ဇာဗနာအခမ်းအနားကိုကျွန်တော်တို့တတိုင်းပြည်သူပါလက်တွေ့ဝါချိန်ပါလေကမှာဖြစ်ပါတယ်ဒီခြင်းငူကြောပြနိုင်ဖို့ဆိုလို့ရှိရင်ကျွန်တော်တို့စိတ်အားလားရှိစနစ်ချုပ်ငင်းပါကျွန်တော်တို့ကြောပြနိုင်မှာဖြစ်ပါတယ်ဒီခြင်းငူစိတ်အားလားရှိစနစ်ချုပ်ငင်းတော့မှာကျွန်တော်တို့အကျဉ်းထောင်ပြီးကံဒီကအဖြစ်ပါတယ်ကျွန်တော်တို့ဇိုင်းတာပြည်ပြည်တည်တည်စံပုံစံမျိုးနဲ့ကျွန်တော်တို့ပြန်လဲပြောင်းလဲပြင်ပြင်စစ်ကောင်စီတပ်ဖွဲ့ကတရားမဲ့တပ်ဖြတ်ခဲ့တဲ့သူတွေထဲမှာပညာရေးချမ်းသာရေးကဏ္ဍကအသိပညာရှင်အတတ်ပညာရှင်အမျိုးသားအမျိုးသမီးတွေပါဝင်တယ်လို့ကလေးတငယ်တွေလည်းပါဝင်နေတယ်လို့ AAPP ကထုတ်ပြန်တဲ့အချက်လက်တွေအရသိရပါတယ်ဆီယာနာရှင်ကိုတွန်းလှန်တဲ့နှွေဦးတော်လှန်ရေးကာလအတွင်းအမျိုးသမီးတွေဟာလည်းတဒတ်တအားပါဝင်ခဲ့ကြပြီးခံယူချက်ယုံကြည်ချက်ကြောင့်အကျဉ်းချခံရတဲ့အမျိုးသမီးတွေလည်းများစွာရှိနေပါတယ်စစ်ကောင်စီကမတရားအကျဉ်းချခံထားရတဲ့နိုင်ငံရေးအကျဉ်းသူတွေဟာအကျဉ်းထောင်တွေအတွင်းလိမ်ပိုင်းဆိုင်ရာနောက်ဆက်စော်ကားခံရမှုအပါအဝင်စစ်ကောင်စီရဲ့နှီးမျိုးစုံနဲ့ဖိနှိပ်ညှဉ်းပန်းနှိပ်စက်မှုဒဏ်တွေကိုခံစားနေရတယ်လို့နိုင်ငံရေးအကျဉ်းသူများအဖွဲ့တာဝန်ခံမတ်စုစုမေယွန်းကပြောဆိုပါတယ်ထောင်ထဲမှာရှိတဲ့နိုင်ငံရေးအကျဉ်းသူတွေဟာကျန်တဲ့လူနောက်လာတဲ့ဒီအကျဉ်းသူတွေအပါအဝင်ပေါ့နော်။ကျမတို့အမှုသမီးတွေစစ်ကြောရေးကနေမှမြန်မာနဲ့ဆက်ခံနေရတယ်။မလေးချင်းမှုတွေကျူးလွန်ခံနေရတယ်။ဒိမိုင်းဆိုင်ကတို့ကျူးလွန်မှုမှာရေးရဆက်ဆက်နေပေါ့နော်။ဥပမာပြောရမယ်ဆိုရင်အာလက်ထိပ်ကိုဖမ်းဆီးခံရတဲ့အချိန်မှာလက်ထိပ်ကိုနောက်မှာဟိုတက်ထားတဲ့အဖြစ်ပေါ့။သူကနောက်ကနေကိုမလေးချင်းမှုတွေကျူးလွန်ခံနေရတယ်ပေါ့နော်။ပြီးတော့အသက်တွေမှာစည်းခံနေရတယ်စီရောရေးခံနေမှာပေါ့နော်။ခုဆိုလို့ရှိရင်လည်းဒီ2024ခုနှစ်မှာဆိုလို့ရှိရင်လည်းကျွန်တော်တို့နိုင်ငံရေးအကျဉ်းသူတွေထောင်ပေါင်းတွေအကြောင်းများချက်တွေနဲ့ညှင်းပန်းနှိပ်စက်မှုတွေခံရတယ်။ဟာအဲ့လိုဆိုထောင်ပေါင်းမှာအဲ့လိုဆိုမှာအကန့်အသတ်ကိုမရှိတဲ့ဒီနိုင်ငံရေးအကျဉ်းသူတွေကိုပေါ့နော်။ဒီနမတ်တော့တွေလေးဘွားတွေတနက်တွေကရှင်းလျှောက်ပြီးတော့စိတ်တဲ့ကောင်မှထွက်လာခဲ့။ထွက်လာတဲ့ကောင်မှဗလင်းချစ်ပြည့်မယ်ဆိုတဲ့
စက္ကစနဲ့ဒီအာကာစပေါင်းပြီးတော့ပေါ့နော်ထောင်ထဲမှာရှိတဲ့နိုင်ငံရေးအချင်းတူတွေကိုမြင့်ဆန်းတဲ့မြင့်မားတဲ့စက္ကူအပါအဝင်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်ဒီစကားရည်တွေပေါ့နော်မာရင်းစားတိုင်းပေါ့လို့ရှိတဲ့လက်ရှိမှာလည်းခံနေရတယ်ပေါ့နော်ဖွင့်ပွဲပြုလုပ်ခဲ့တဲ့ Power of Powerless ပြာခန်းအတွင်းမှာတော့ရှစ်လေးလုံးရေတော်ဘုံကြီးကဆလို့2021ခုနှစ်နွေဦးတော်လည်ကလာအထိဆေယနာရှင်ကိုစန့်ကျင်ခဲ့ကြတဲ့သမိုင်းဓာတ်ပုံတွေဆေယနာရှင်ကိုတွန်းလှန်ရင်အသက်ပေးသွားကြတဲ့သူရဲကောင်းတွေရဲ့မှတ်တမ်းဓာတ်ပုံတွေယုံကြည်ချက်ခံယူချက်ကြောင့်အချင်းကျနေတဲ့နိုင်ငံရေးအကျဉ်းသားတွေရဲ့ဓာတ်ပုံတွေကိုပြသထားတာလည်းဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးဘတ်စင်ကနာအနေနဲ့ Women and Children's Hour အစီအစဉ်ကိုထုတ်လွှင့်သွားမှာဖြစ်ပါတယ်။စစ်ပွဲအတွက်မှာကိုလက်အင်ကဆွန့်လွှတ်ခဲ့ရတဲ့လူငယ်တွေကိုဘလို့စောင့်ရှောက်မှုတွေပေးနေတယ်လဲဆိုတာနဲ့ပတ်သက်ပြီးအန်ယူဂျီဝန်ကြီးနော်ဆူဆန်နာလာလာဆိုကိုမြစည်းမတရင်ကစီမံခန့်ခွဲမှုအက်ဒီတာဦးစိန်ဝင်းကဆက်သွယ်မေးမြန်းထားတာဖြစ်ပါတယ်ရှင်။အခုဆက်လက်ပြီး BNI ကစီစဉ်တင်ဆက်လျက်ရှိတဲ့တာယန်သားဒေသတွေကတရင်တွေတာယန်သားတွေရဲ့အသံနဲ့မြင်တွေကိုစူးစီးတင်ဆက်ထားတဲ့အစီအစဉ်ကိုနားဆင်ရမှာပါရှင်။Women's and Children's Hour အစီအစဉ်ကနေပြန်လဲကြိုးဆိုပါရစေ။ဒီတစ်ပတ်မှာတော့ကျွန်တော်တို့ဒီစစ်အာဏာသိမ်းပြီးကာလချစ်လက်အင်ကဆွန့်လွှတ်ရတာမတန်ဆွမ်းတဲ့လူငယ်တွေဟိုဘယ်လိုမျိုးပြန်လဲထူထောင်ရေးလုပ်ငန်းတွေလုပ်နေလဲဆိုတာနဲ့ပတ်သက်ပြီးတော့မေးမြန်းသွားမှာဖြစ်ပါတယ်အစီအစဉ်အတွက်ဖိတ်ခေါ်တာကတော့မြို့သားညီညွတ်ရေးဆွေရအမျိုးသမီးလူငယ်နဲ့ကလေးတငယ်ရေးရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးနော်ဆူဆန်နာလလဆိုဖြစ်ပါတယ်မင်္ဂလာပါဆရာမခင်ဗျဟုတ်ကဲ့မင်္ဂလာပါစစ်ပွဲတွေမှာကျွန်တော်ကြည့်တဲ့အခါမှာဒေါ်လိုင်းဘက်ကရောဒဏ်ရတာတွေရှိတယ်เนาะတချို့ဆိုရင်ခြေလက်အင်္ကာဆွန့်လွှတ်ရတာတွေရှိတယ်အဲ့ဒီလူငယ်တွေအတွက်ပြန်လဲထူထောင်ရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့မျိုးသားညီညွတ်ရေးဆွေးနွေးရေးအမျိုးသမီးလူငယ်နဲ့ကလေးတငယ်ရေးရာဝန်ကြီးဌာနအနေနဲ့လှုပ်ဆောင်တာတွေရှိပါလားခင်ဗျ။ဟုတ်ကဲ့ကျမတို့အမျိုးသမီးလူငယ်နဲ့ကလေးတငယ်ရေးရာဝန်ကြီးဌာနကဒီကျမတို့ရဲ့ focus ဟိုစာ target တွေပေါ့နော်အမျိုးသမီးလူငယ်နဲ့ကလေးတငယ်ရေးရာတွေကိုဆောင်ရွက်တဲ့အခါမှာမမေ့မလျော့ပေါ့နော်ခြံထားလို့မရတာကတော့ဒဏ်ရာရလူငယ်တွေပေါ့လေเนาะဒီဟိုတိုက်ပွဲကြောင့်ဒီဟိုစာပေါ့ခန္ဓာကိုယ်တခုခုဆုံးရှုံးသွားတဲ့လူငယ်တွေအတွက်ကျမတို့ကထက်သွင်းစဉ်းစားပြီးတော့လှုပ်ဆောင်ထားတာလေးတွေရှိပါတယ်လို့ဒါလဲဆိုတော့လူငယ်တွေဒီကျမတို့ရဲ့အနာဂတ်ဖြစ်တယ်ဒီလူငယ်တွေဒီလည်းပဲနိုင်ငံတော်အတွက်เนาะဒီလွတ်လပ်ရေးအတွက်ပေါ့เนาะသူတို့စွန့်လွတ်စွန့်စားခဲ့တဲ့အတွက်ကြောင့်သူတို့ကိုကျမတို့မမေ့မလျော့เนาะကုညီဆောင်ရွက်ဖို့เนาะပြန်လည်ထူထောင်ဖို့အဲ့ဒီလုပ်ငန်းရက်လေးတွေကိုလှုပ်ဆောင်ထားရှိပါတယ်ဟုတ်ကဲ့ဒီကိုလက်အင်ကဆွန့်လွတ်ရတဲ့လူငယ်တွေကိုပြန်လည်ထူထောင်ရေးလုပ်တဲ့နေရာမှာဝန်ကြီးဌာနအနေနဲ့အဲနေရာတော်များပါမယ်လို့ထင်ပါတယ်ဘယ်ဒေသတွေကပါလဲနောက်ပြီးတော့ဘယ်ဒေသတွေကအများဆုံးဖြစ်တာကိုတွေ့ရပါသလဲခင်ဗျဟုတ်ကဲ့ဟုတ်ကဲ့ကျမတို့အဲဒီလိုမျိုးလှုပ်ဆောင်တဲ့အခါမှာပေါ့နော်မြေပြင်မှာရှိတဲ့ကျမတို့ရဲ့မဟာမိတ်တွေနောက်ပြီးတော့ assess ပေါ့နော်ကျမတို့ဟိုသွားလို့ရတဲ့နေရာတွေပေါ့နော်အဓိကကျမတို့ပွင့်စင်လေ့လာတာတို့နော်အဲ့ဒီလုပ်ငန်းအနေရှိပါတယ်အဲ့လိုလှုပ်ဆောင်တဲ့အခါမှာလည်း NUG ကနော်ဒီကာကွယ်ရေးဝန်ကြီးဌာနရဲ့နောက်ပြီးတော့လူသားစာနာဝန်ကြီးဌာနရဲ့နောက်ပြီးတော့ကျမတို့ဒီမျိုးသမီးလူငယ်နဲ့ကလေးသူငယ်ရေးရာဝန်ကြီးဌာနပေါ့နော်ဝန်သက်ဆိုင်တဲ့ဝန်ကြီးဌာနတွေပေါင်းစပ်ပြီးတော့လှုပ်ဆောင်ရတာဖြစ်ပါတယ်အဲများသောအားဖြင့်တော့ကျမတို့ဒီလိုမျိုးစင်တာတွေပေါ့နော်ပူညီနေတာကတော့အဲဒီနေဆက်တခြားမှာရှိတဲ့စင်တာတွေပေါ့နိဒီမဟာမိတ်တွေကဖွင့်ထားတဲ့စင်တာတွေလည်းဖြစ်နိုင်ဖြစ်တယ်နောက်ပြီးတော့ဒီဟို community ပေါ့နော် CBO တွေ CSO တွေကနေပြီးတော့ကုညီဆောင်ရွက်နေတဲ့အဖွဲ့အစည်းတွေ ਨੇ ကျမတို့လက်တွဲဆောင်ရွက်ရရှိပါတယ်။ဟုတ်ကဲ့ကျမတို့
ဝင်ကြီးဌာနကကူညီနေတဲ့ project တွေကတော့အများဆုံးကကရင်လူငယ်တွေ နောက်ပြီးတော့ရခိုင်လူငယ်တွေပြီးတော့ကရင်နီလူငယ်တွေပေါ့နော်အဲ့လိုလူငယ်တွေကတော့ပို့ပြီးတော့များပါတယ်လို့ဒီခြေလက်အင်ကဆွန်းလွှားတဲ့သူတွေကိုဟိုခြေတုလက်တုတက်ပေးတာရောလုတ်ပေးပါလားခင်ဗျအဲအဲ့ဒီအပိုင်းတော့ကျွမ်းကျင်တဲ့ပညာရှင်တွေနောက်ပြီးတော့အဖွဲ့အစည်းတွေပေါ့နော်အဲသူတို့ကလောက်တာဖြစ်ပါတယ်ကျမတို့ဝင်ကြီးဌာနအနေနဲ့ကတော့ချိတ်ဆက်ဆောင်ရွက်ပေးတာ နောက်ပြီးတော့ဟိုပညာရှင်တွေပေါ့လေပညာရှင်တွေတင်နန်းဆရာတွေပေါ့နော်နိုင်ငံခြားတင်နန်းဆရာတွေရောဒီပြည်တွင်းကတင်နန်းဆရာတွေရောလိုအပ်လို့ရှိရင်ကျမတို့ကချိတ်ဆက်ဆောင်ရွက်ပြီးတော့တင်နန်းတွေလုပ်ပေးပါတယ်ဟုတ်ကဲ့အခုအာနာဆရာနာသိမ့်ပြီးကာလအတွင်းမှာပေါ့လေဒီလိုမျိုး ဟိုတရားရလူငယ်တွေနောက်ကိုလက်အင်ကဆွန့်လွှတ်ရတဲ့လူငယ်တွေအားလုံးပေါင်း case ဘယ်လောက်ရှိပါသလဲခင်ဗျာနောက်ဘယ်လိုမျိုးတွေတွေ့ရပါသလဲအဲ့လိုမျိုး case တိတိကျကျ like out ထားတာကတော့မရှိသေးဘူးပေါ့နော်အဲကျမတို့ကလည်းအဲ့ဒါတွေကိုလုပ်ဖို့တော့လိုအပ်ပါတယ် လုတ်လဲလုတ်တင်ပါတယ်သို့တော်လည်းလူငယ်တဲ့မတ်ဧပြီပေါ့နော်ဒီနှစ်ထဲမှာကျမတို့လူငယ်ဌာနမှုနဲ့သူ့ရဲ့အဖွဲ့ကဒီရှေ့တန်းစခန်းနေအထိသွားရောက်ပြီးတော့အဲစီးရင်တွေကောက်တယ်နောက်ပြီးတော့သက်ဆိုင်တဲ့လူတွေနဲ့လည်းတွေ့ဆုံမေးမြန်းအင်တာဗျူးတွေလုပ်ပြီးတော့အဲကျမတို့ဒီပြန်လည်ထူထောင်ရေးမူဝါဒစီမံချက်လေးတစ်ခုလုတ်ဖို့အတွက်သူအဲ့ဒါတွေလုတ်တဲ့အခါမှာအနည်းဆုံး ဆက်ငါးအနေနဲ့25ခိုင်နှုန်းအထိပေါ့နော်လူငယ်တွေထဲမှာအဲခြေလက်နော်မျက်လုံးနောက်ပြီးတော့နားပေါ့နော်နားနားထိခိုက်သွားတာပေါ့နော်ပောက်ကွဲမှုကြောင့်အဲ့ဒါတွေရှိတယ်နောက်တချို့ဆိုလို့ရှိရင်အယံဟိုဥစားပေါ့နော်ဒီဟိုစကားစဖက်ကတုံးတဲ့အဲဒီဟိုဥစားထဲမှာလည်းတချို့ဓာတ်တွေပါတယ်ဒီနဲ့မျက်နာတစ်ခုလုံး ဟိုအရေးပြော်သွားပြီးတော့ပြက်စီးသွားတာပေါ့နော်အဲ့ဒီကိမျိုးလဲတွေ့ခဲ့ပါတယ်လို့ဟုတ်ကဲ့ဒီမှာဒီစစ်ကောင်စီဘက်ကတုံးတဲ့လက်နဲ့တွေထဲမှာအဲ့လိုမျိုးပေါ့နော်ဟိုတပုံမှန်မဟုတ်တာတာမှန်မဟုတ်တဲ့လက်နဲ့အဲတချို့ကတော့တန်တရားပြစ်တာဒါဒါဒူးလက်နဲ့တုံးနေဆိုတဲ့ဟာပေါ့နော်ဒါတွေလဲအဲကျွန်တော်တို့ဆက်ပြီးတော့လေးလာရမယ်ဆက်ပြီးတော့စောင့်ကြည့်ရမယ်အနေထားဖြစ်နေ
ကိုလည်းအင်္ဂါဆွန့်လွှားတဲ့လူငယ်တွေအေလို့ဆိုတဲ့နေရာမှာစစ်ကောင်စီထိန်းချုပ်နယ်မြေရသူတွေအတွက်ကရောဒီစစ်ကောင်စီဘက်ကစောင့်ရှောက်မှုတွေပေးနိုင်လားခင်ဗျ။အဲ့အဲ့ဒါကိုတော့ကျမတို့အဲ့လိုစောင့်ရှောက်တာကိုတော့မတွေ့ရဘူးပေါ့နော်။အဲ့လိုမတွေ့ရတဲ့အပြင်ကိုကျမတို့နဲ့လက်တွဲပြီးတော့လုပ်နေတဲ့မတန်ဆွမ်းထူထောင်ရေးအဖွဲ့တွေလည်းရှိရလေ။အရင်တော့ကတော့သူတို့ကဟိုဥစားပေါ့နော်။ကျမလည်းဟိုလွတ်တော်ကိုယ်စားလှယ်ပေါ့နော်။လုတ်ခဲ့တုန်းကအစိုးရနဲ့ပူးပေါင်းဆောင်ရွက်ပြီးတော့လှုပ်ဆောင်နေတဲ့အဖွဲ့ဖြစ်တော့ကျမတို့လွတ်တော်ကလည်းပဲမတန်ဆွမ်းတွေအတွက်ထူထောင်ရေးဆိုပြီးတော့နိုင်ငံတော်ဘတ်ဂျက်တွေအများကြီးကျမတို့ထောက်ခံပြီးရောချထားပေးခဲ့တယ်ဒါလွတ်တော်ကနေအတူတည်ပြုထားပြီးရောမတ်ချက်ထဲမှာလည်းရှိတယ်တန်ပေါင်းများစွာအဲ့ဒါကိုအဲမတန်ဆွမ်းနေအတွက်မသုံးမဲနဲ့เนาะဒီစစ်ဘိုလ်ချုပ်တွေကသူတို့အကျိုးအတွက်သုံးတယ်နောက်ပြီးတော့စစ်စစ်ရေးအတွက်သုံးတယ်ဆိုတာကိုတွေ့ရတယ်နောက်ပြီးရောအခုဆန္ဒပြတဲ့အထက်မှာပါတဲ့မတန်ဆွမ်းနေကိုလည်းလိုက်လံဖမ်းဆီးတယ်เนาะထောင်ချတယ်တတ်ဖြတ်တယ်เนาะအဲ့အဖွဲ့အစည်းတွေကိုလည်းပဲဆက်လက်လောက်ဆောင်ခွင့်မပေးတော့ဘူးရက်တိလို့မရတော့ဘူးထွက်ပြေးရတယ်စသည်ဖြင့်ပေါ့နော်အဲ့လိုဟိုဒီအာနာရှင်တဦးရဲ့ဟိုဘယ်လိုပြောမလဲပြရုပ်ပေါ့နော်လူအခွင့်အရေးတွေအားလုံးဆုံးရှုံးတဲ့အခမ်းအဲမှာဒီမတန်ဆွမ်းနေရဲ့အခွင့်အရေးဆုံးရှုံးတာလည်းတကယ်ကိုဝန်းနေစရာကောင်းပါတယ်လို့ဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့ဟိုဟိုလူဖွဲ့စီမှာဒီမတန်ဆွမ်းနေပေါ့เนาะအတူတူပြင်စစ်ကောင်စီထိန်းချုပ်ရာဒေသမှာစောင့်ရှောက်မှုကအတော်လေးအေးဆိုးဝါးနေတဲ့အနေအထားရှိတာပေါ့เนาะအဲအတော့ကျွန်တော်အခုဒီဒီလိုမျိုးကိုလက်အင်္ဂါဆွန့်လွှားတဲ့လူတွေမတန်ဆွမ်းတဲ့လူတွေမှာဒီပရိခအလွန်ကာလပေါ့လေเนาะစရုပ်စုကပြုတ်ကျပြီးတော့ကျွန်တော်ငြိမ်းချမ်းရသွားတဲ့ကာလမှာရောဒီလိုစစ်တွင်းဒဏ်ရတဲ့လူငယ်တွေခြေလက်အင်္ဂါဆွန့်လွှားတဲ့လူငယ်တွေအတွက်
နိုင်ငံကဘလို့စောင့်ရှောက်မှုတွေပေးတင်တယ်လို့မြင်ပါတယ်လဲခင်ဗျဟုတ်ကဲ့ကျွန်တော်တို့ဒီ NUG ကလည်းပဲနော် NUG ရဲ့သက်ဆိုင်တဲ့ဝင်ကြီးဌာနပေါ့လေခုနကပြောတယ်ကာခွေရေနောက်ပြီးတော့ဒီလူသားစာနာပြီးတော့အမျိုးသမီးလူငယ်ကလေးပေါ့နော်ဝင်ကြီးဌာနတွေပူးပေါင်းပြီးတော့ကျမတို့အခုဆာဗေးတွေကောက်တယ်နော်နောက်ပြီးတော့ကျွမ်းကျင်တဲ့ပညာရှင်တွေနဲ့ပေါ့နော်ကျမတို့ပြန်လည်ထူထောင်ရေးမူဝါဒတွေကျမတို့ချမှတ်ဖို့ပေါ့နော်အခုကျမတို့ဆွေးနွေးပြီးတော့လှုပ်ဆောင်နေတယ်အခုလက်တွေ့လည်းပဲဥမာဖြင့်မတန်ဆွမ်းနေအတွက်ကိုဒီမျက်လုံးမမြင်တဲ့လူတွေအတွက်ဆိုရင်အခုဆိုရင်ဟိုဂျောပေါ့နော်သူတို့အခုကတော့ကွန်ပျူတာနဲ့ပရိုဂရမ်နေရှင်းအဲ့အရာနဲ့စတင်ပေးတယ်အခုလောလောဆယ်ကိုတောင်မှဒီမျက်မမြင်ကလေးတွေဆိုလို့ရှိရင်မျက်စိကွယ်သွားတဲ့ဆုံးရှုံးသွားတဲ့ကလေးတွေဆိုရင်ကွန်ပျူတာလည်းသုံးတတ်တယ်။နောက်ပြီးတော့သူတို့ဝါဒနာပါရပေါ့နော်။ဒီဂီတာတို့သရောတို့နော်။အဲ့အဲ့ဒါလေးတွေနဲ့သူတို့ရဲ့စိတ်ကုစားမှုတွေပေါ့နော်။အဲ့ဒါလှုပ်ပေးတာတွေရှိတယ်။နောက်ပြီးတော့ဒီခြေတော့ဆုံးရှုံးတဲ့လူတွေအတွက်ကတော့ကျမတို့ဒီပကြီပေါ့နော်။အဲ့လေသင်တန်းလေးတွေကျမတို့လှုပ်ပေးတယ်။နော်ဟိုတက်နိုင်တဲ့လောက်ပေါ့လေအခုအခြေအနေမှာလှုပ်ပေးတယ်ဒါမဲ့တက်နိုင်ငံလုံးတိုင်းတာနဲ့လှုပ်ဖို့ကတော့ကျမတို့အခုမဟာဗျူဟာတွေချမှတ်ဆောင်ရွက်ဖို့ကျမတို့လုပ်နေတယ်အဲ့လိုမျိုးစဉ်းစားတဲ့အခါမှာဒီခန္ဓာကိုယ်ပိုင်းဆိုင်ရာဒါမကစိတ်ပိုင်းဆိုင်ရာပြန်လဲထူထောင်ရင်းနဲ့အရန်အရေးကြီးရယ်ဆိုတာကိုတွေ့ရတယ်เนาะဒါလဲဆိုတော့မျက်စိကတော့မမြင်တော့ဘူးနော်ဟိုတချို့လေလက်မရှိတော့ဘူးခြေတော့မရှိတော့ဒီအပြင်မှန်းမဲတွေ့လို့မရဘူးပေါ့နော်သူတို့အနေနဲ့စိတ်ကဘလောက်ထိခိုက်ခံစားသွားရလဲပေါ့နော်အဲကျွန်မတွေ့ခဲ့တဲ့ဒီလူငယ်လေးတယောက်ဆိုလို့ရှိရင်သူဟို suicide ပေါ့နော်ကိုဟိုဒီတေချောင်းကျန်တာနှစ်ကြိမ်လောက်ခဲ့တယ်ဆိုတာကိုတွေ့ရတယ်ကျမတို့တေးချာချာကောင်ဆလင်းတွေလုပ်နော်နောက်ပြီးတော့ကောင်ဆလင်းလုပ်တဲ့ဆရာမကသူ့နဲ့လနဲ့ချီပြီးတော့ဒီကောင်ဆလင်းတွေပေးတော့မှသာလေသူရဲ့စိတ်ပိုင်းဆိုင်ရာထိခိုက်မှုကပြန်လဲကောင်းမွန်လာတယ်ဆိုတာကိုတွေ့ရတယ်။အဲ့တော့ဟိုလှုပ်ဆရာတွေကတော့အများကြီးပေါ့နော်ပြန်လဲထူထောင်ရေးရောနောက်စိတ်ပိုင်းဆိုင်ရာကုစားမှုရောနောက်ပြီးတော့သူတို့တကူရေရက်တီဖို့ပေါ့လေ။နောက်အခုဆိုလို့ရှိရင်ကျမတို့အဲ့ဒီဟိုဥစားပေါ့နော်ဒီခြေတော့ဟိုဥစားပြတ်သွားတဲ့လူတွေဆိုလို့ရှိရင်သူတို့လမ်းလျှောက်ဖို့ပေါ့ဒီမျက်မမြင်မျက်စိဆုံးရှုံးသွားတဲ့လူဆိုလို့ရှင်လေအကူအညီမပါဘဲနဲ့သူတို့ဒီ white game ပေါ့နော်ဒီဒုတ်နဲ့လမ်းလျှောက်တက်ဖို့เนาะနောက်ပြီးတော့ဟိုသူ့ဟာသူအသက်ရှင်ရက်တီတက်ဖို့ပေါ့လေကွန်ပျူတာဖုန်းတွေရောအခုပြင်တက်တယ်သူတို့သုံးတက်တယ်เนาะပက်ဆန်ဆိုလို့ရှင်လေကင်လိုက်တာနဲ့ဘယ်နှချက်တန်လဲဆိုတာသူတို့သိတယ်ပေါ့နော်ဆိုတော့ကအဲ့ဒီဟိုအားလုံးပေါ့နော်အခုကျမတို့လုပ်နေတဲ့ pilot project တွေကိုစုပေါင်းပြီးတော့ပြန်လဲနောက်ပြီးတော့ကျမတို့ရဲ့မဟာမိတ်တွေပေါ့နော်နောက်ပြီးတော့ဒီPP ဆိုင်ရာလှုပ်ဆောင်နေတဲ့အဖွဲ့တွေစုစည်းပြီးတော့မှပြန်လဲထူထောင်ရေးမဟာဗျူဟာကိုချမှတ်ဖို့ရှိပါတယ်လို့ခုနဆရာမပြောသွားတဲ့အတိုင်းမှာအဲ suicide နှစ်ခါ suicide လုပ်ဖို့နှစ်ခါစူးစမ်းတဲ့လူငယ်ဆိုတာ तू อ่ะစစ်အတွင်းမှာဒဏ်ရာရတဲ့လူငယ်လားဆရာမဟုတ်တယ်ဟုတ်တယ်စစ်အတွင်းမှာဒဏ်ရာရပြီးတော့မျက်လုံးနှလုံးစလုံးကွယ်သွားတဲ့လူငယ်ဖြစ်ပါတယ်ဟုတ်ကဲ့အခု तू ရဲ့ recovery အခြေအနေကဘယ်လိုရှိပါလဲအခုအခြေအနေကတော့စကားတွေဘာတွေပြောတယ်तू သွားစကားပြောရင်ပြောတယ်ဆိုတော့ဒီ suicide လုပ်ဖို့အခြေအနေကတော့မရှိတော့ဘူးပေါ့နော်ဒါလဲဆိုတော့ပြီးခဲ့တဲ့နှစ်က2023ခုနှစ်တုံးကကျမတို့ဟိုတက်ရောက်တွေ့ခဲ့တာပေါ့နော်အဲ့မှာကောင်ဆလင်းလုပ်တဲ့ဆရာမကလည်းတေချာသူ့ကိုချမှတ်ဆောင်ရှောက်တဲ့အခါမှာအခုကတော့ပြန်လဲပြီးတော့ဟိုစိတ်အားပြန်ပြီးတော့ကောင်းမွန်သွားပါပြီလို့တော့တွေ့ရပါတယ်အမျိုးသားညီညွတ်ရေးဆွေအမျိုးသမီးလူငယ်နဲ့ကလေးတငယ်ရေးရာဝန်ကြီးဌာနရဲ့ပြည်တော်စုဝန်ကြီးနော်ဆူဇနာလာဆိုဆွေးနွေးသွားတာဖြစ်ပါတယ်မီဇီမာရဲ့ Women's and Children's Hour အစီအစဉ်ကိုအပတ်စဉ်အင်္ဂါနေ့ည9နာရီခွဲမှာမြစ်မရုပ်မြင့်တန်ကြားနေထုတ်လွှင့်ပြသနေပါတယ်။စောင့်မျှော်ကြည့်ရှုကြပါလို့ဖိတ်ခေါ်ပါတယ်။ကျမတို့မြစ်မ
Radio ကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မာတွေဆက်သွယ်မြင်းမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ချံပြုတ်ချက်တွေနဲ့ရင်ဖွင့်ပြောပြခြင်းနဲ့ကြောင်းရာတွေကိုကျမတို့ရဲ့မြစီမာရေဒီယိုဆောင်မာရှင်ဆိုတဲ့ Telegram group ကိုစာရေးသားပေးပို့နိုင်ကြပါတယ်သောတာရှင်တို့ရဲ့ဝေဖန်ချံပြုတ်ချက်တွေကိုကြိုဆိုပါတယ်ရှင်မြစီမာရေဒီယိုရဲ့ဒီကနေ့မနက်အတွက်အစီအစဉ်ကတော့ဒီလောက်ပါပဲ မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ပေးကနေကင်ဝေးပြီးကိုစိတ်နှပါကျမ်းမာချမ်းသာပါစေလို့မြစီမာရေဒီယိုဖွဲ့သားတွေကဆုတောင်းမြတ်တာပို့တာလိုက်ပါတယ်မြမပြည်သူတွေနဲ့တူရက်ဒီနေမဲ့မြစီမာရေဒီယိုပဲဖြစ်ပါတယ်နားဆင်ကြကြသူတွေအားလုံးကျမ်းမာကြပါစေရှင်မြစီမာရေဒီယိုဟာမြမပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ် မြစီမာရေဒီယိုမနက်ပိုင်းအစီအစဉ်ကိုနေ့စဉ်မနက်၈နာရီကနေ၈နာရီခွဲထိ 108 FM Facebook page, မြစီမာ News in Barmix Facebook page နဲ့မြစီမာ 108 FM Podcast Store မှာနားဆင်နိုင်ပါပြီ။